၂၀၁၉ခုနှစ်တွင်နှစ်လမြမကျောင်းမြည့်ရနယ်ပြပွဲမှာကျောင်းမြည့်အတွဲပေါင်း၁၉၀တွဲကိုအခြေခံဈေးယူရို၄.၃၉ရှစ်တန်နဲ့၎င်းကျောင်းစင်းအတွဲပေါင်း၆၆၈၅တွဲကိုအခြေခံဈေးယူရို၁၆၃.၅၈တန်နဲ့၎င်းတင်ပြရောင်းချသွားမှာဖြစ်တယ်လို့မြမကျောင်းမြည့်ရနယ်ရောင်းဝယ်ရေးလုပ်ငန်းမှသိရပါဗျပွဲမှာကျောင်းမြည့်ကျောင်းစင်းအတွဲများကိုအခြေခံဈေးနှုန်းသတ်မှတ်ပြီးအိတ်ပွင့်တင်တာစနစ်နဲ့ကျောင်းမြည့်အတွဲယူရို၅၀၀နဲ့အထက်ကျောင်းစင်းအတွဲယူရို၄၀၀နဲ့အထက် ကြောက်စိအချိုးတွေအတွက်ယူရိုတစ်ထောင်နဲ့အထက်သတ်မှတ်ထားတယ်လို့လည်းသိရပါဗျ။ရတနာပြပွဲမှာမြန်မာနိုင်ငံကထွက်ရှိတဲ့ကြောက်စိကြောက်မြဲအရင်တို့များ၊သွေးပီးအချိုးတွေများ၊လက်ဝတ်ရတနာများ၊ရုပ်ထုရုပ်ထွင်းများ၊ကြောက်ကက်ပကြီကားများကိုနိုင်ငံခြားငွေယူရိုနဲ့ရောင်းချတော့မှာဖြစ်တယ်လို့လည်းသိရပါဗျ။ 2019ခုနှစ်နဲ့နှစ်လမြန်မာနိုင်ငံရနာပြွဲကိုနေပြည်တော်မနစ်ရနာចောက်ဆိုင်ခမ်းမှာဒီဇင်ဘာလ7ရက်နေ့မှာ20ရက်နေအထိ10ရက်ကြာကျင်းပသွားမှာဖြစ်တယ်လို့လဲသိရပါရဲ့ရှင်